မင်္ဂလာပါကလေးတို့ရေပြီးခဲ့တဲ့တစ်ပတ်ကဟောဒီကြောင်လေးလှုပ်ရှားမှုကိုဆီယာမနဲ့အတူတူလုပ်ခဲ့ကြတယ်အဲ့တော့ဒီတစ်ပတ်เนาะဒီ project လေးမှာထပ်ပြီးလုပ်ဖို့ကြံသေးရဟောဒီကောင်ကလေးကနေတာလေးရယ်เนาะဒီလေးပြကလေးပြန်နေတာလေးရယ်အဲ့ဒါလေးကိုဆီယာမနဲ့အတူတူဆက်ပြီးတော့လုပ်ကြည့်ကြရအောင်เนาะအဲ့တော့ဆီယမတို့တွေဒီမှာကြောင်ကလေးအပြင်ကိုနောက်ထပ်ဇက်ကောင်လေးတစ်ခုထပ်ထည့်မယ်အခုကောင်ကလေးကတာလေးကိုအရင်ရေးမယ်ဆိုရင်ဒီ sprite ထဲကနေပြီးတော့ဇက်ကောင်ခုနကောင်ကလေးပေါ့နော်အဲ့ဒါဒီ dance ထဲမှာရှိရဲသူ့ကိုဒီယောက်ျားလေးကောင်လေးကိုရွေးလိုက်ရအောင်အဲ့တော့ဒီမှာသူရောက်လာပြီเนาะအဲ့တော့သူ့ကိုကတဲ့ပုံစံလေးလုပ်ကြည့်အောင်ကတဲ့ပုံစံလေးဆိုတာအမှန်ကတော့เนาะဒီကောင်ကလေးရဲ့ costume လေးတွေကိုဆီယမတို့ဘာလုပ်တာလဲဆိုလို့ရှိရင်ဆက်တိုင်းထက်ခါတစ်ခုပြီးတစ်ခုပြောင်းပေးသွားတာเนาะအဲ့ဒါကပြီးခဲ့တဲ့တစ်ပတ်ကဒီကြောင်ကလေးလုပ်တဲ့ပုံစံလေးနဲ့တူပါပဲเนาะဒီမှာကြောင်ကလေးရေးသွားတာလေးဆိုလို့ရှိရင်ကြောင်ကလေးကလမ်းလျှောက်တာလေးလုပ်တဲ့ကြောင်မလို့ဆရာမတို့ဒီမှာ move 10 steps ဆိုတာလေးတော့ထည့်ပေးရတာပေါ့เนาะအဲ့တော့ဒီတစ်ပတ်ဒီကောင်ကလေးကတာလေးကတော့ဆရာမတို့တွေသူကလမ်းလျှောက်တာမျိုးမဟုတ်ဘူးနေရာမှာပဲရက်ပြီးကနေတာမျိုးလေးလုပ်မယ်ဆိုတဲ့အတွက်ကြောင့်သူ့ရဲ့ costume လေးတွေကိုပြောင်းကြည့်ရတယ်ရမလားလို့ဆရာမတို့စမ်းကြည့်အောင်เนาะအရင်ဆုံးဒီ costumes အောက်ထဲမှာသူဘယ်နှပုံလောက်ရှိလဲကြည့်ကြည့်အောင်ဝေါအများကြီးပဲเนาะဘယ်နှပုံလောက်ရှိလဲဆိုတော့73ပုံလောက်ရှိတယ်အဲ့တော့ဆရာမတို့တွေဒီမှာတစ်ခုချင်းစီကြည့်ကြည့်ပါသူ့ရဲ့လှူရှားမှုပုံကလေးတွေရှိတယ်เนาะအဲ့တော့ဒီဇက်ကောင်လေးတွေရဲ့ပုံစံကွဲလေးတွေကိုဆရာမတို့ဆက်တိုင်းတစ်ခုပြီးတစ်ခုပြောင်းပေးလိုက်လို့ရှိရင်ဘာဖြစ်လာမလဲဆိုရင်သူ့ရဲ့ကနေတဲ့လှူရှားမှုပုံစံလေးနဲ့တူလာလိမ့်မယ်အဲ့တော့ဆရာမတို့အားလေးဖြစ်အောင်လို့ဒီဘက်ကနေကုတ်ထရနေရေးကြည့်အောင်เนาะအဲ့တော့အရင်လိုပဲဒီဇက်ကောင်လေးကိုနှိပ်လိုက်တဲ့အချိန်မှာကတာလေးကိုလုပ်မယ်ဆိုတော့သူ့ကိုနှိပ်တဲ့အချိန်မှာလုပ်ပါဆိုတာကြတော့ဆရာမတို့လုပ်မဲ့အချိန်ကဒီ events အောက်ထဲမှာရှိရဲအဲ့တော့ when this sprite list ဆိုတဲ့ဟာလေးပေါ့ကောင်လေးကိုနှိပ်လိုက်တဲ့အချိန်မှာဒီ costume လေးတွေကိုပြောင်းကြည့်ပြီးတော့ကတဲ့ပုံစံလေးဖြစ်အောင်လုပ်ရမှာပေါ့နော်ဒါပေမဲ့သူကဆရာမတို့ရက်ပါလို့မပြောမချင်းခုနဒီပုံစံ round ကွဲလေးတွေပြောင်းတာလေးကိုဆက်တိုက်လုပ်ရမှာဖြစ်တဲ့အတွက်ကြောင့်မို့လို့ဆရာမဟိုတစ်ဘက်ကလည်းဒါလေးကိုမိတ်ဆက်ပေးခဲ့တာရှိရဲထက်ခါလုပ်နေတဲ့အလုပ်တွေပေါ့နော်ဒီပြောင်းနေတဲ့အလုပ်ကိုလုပ်မယ်ဆိုဆရာမတို့ကဒါကိုဒီဘာလုပ်ပေးရမလဲဆိုရင်ထက်ခါလုပ်ရမယ်သုံးမယ် block လေးနှစ်ခုဆရာမမိတ်ဆက်ပေးခဲ့နော်ဘာလေးလဲဆိုတော့မှတ်မိကြအောင်မယ်လို့တော့ထင်ပါတယ်နော်အဲ့ဒါလေးကဆရာမတို့ဒီ control အောက်ထဲမှာရှိပါတယ်ဒီ forever နဲ့ repeat နဲ့ဒါပေမဲ့ဒါကရက်လို့မပြောမချင်းလုပ်နေမှာဖြစ်တဲ့ကြောင့်ဆရာမတို့ forever loop ကိုသုံးပါမယ်အဲ့ဒါလေးကိုတော့မှတ်မိကြအောင်ပဲထင်ပါတယ်နော်မမှတ်မိလို့ရှိရင်လည်းပြီးခဲ့တဲ့တစ်ပတ်က lesson video ပြန်ကြည့်ကြည့်ပါအဲ့ထဲမှာဒီ forever နဲ့ repeat ရဲ့ကွာခြားချက်ကလေးကိုဆရာမပြောထားပေးတာရှိပါတယ်အဲ့တော့ဒီတစ်ပတ် forever လေးကိုသုံးမယ်သုံးပြီးလို့ရှိရင်ကောင်လေးရဲ့ပုံစံကွဲသွင်းမြင်လေးပြောင်းဖို့အတွက်ကဒီ next costume ဆိုတဲ့ block ကြီးကကျတော့ဒီ looks အောက်ထဲမှာရှိပါတယ်အဲ့တော့ဒီ looks အောက်ထဲကဆရာမတို့ဒီ next costume ဆိုတဲ့ဟာလေးကိုရွေးပေးလိုက်အောင်ပါပဲเนาะအဲ့တော့စမ်းပြီးတော့နှိပ်ကြည့်ပါအဲ့တော့ဒီလိုမျိုးသွားတယ်အရင်ညံ့နေနော်အဲ့တော့ဆရာမတို့ဒီလိုမျိုးမမြင်အောင်လို့နော်နည်းနည်းလေးလှုပ်ရှားမှုလေးကိုနှေးသွားအောင်လို့ထိန်းလို့ရတဲ့ဟာလေးရှိပါတယ်အဲ့ဒါလေးရောဖတ်မိကြသေးတာတော့မသိဘူးเนาะဆရာမတို့ဘယ်အောက်ထဲမှာရှိလဲဆိုရင်ဒီထိန်းဖို့ control အောက်ထဲမှာနည်းနည်းနှေးသွားအောင်လုပ်တဲ့ weight ဆိုတဲ့ဟာလေးရှိပါတယ်เนาะအဲ့တော့ weight ဆိုတဲ့ဟာလေးကိုဆရာမတို့ဒီအပေါ်လေးမှာတင်ကြည့်အောင်เนาะအရင်ပုံစံလေးကနေမှခဏစောင့်ပြီးတော့မှနောက်ထပ်တစ်ပုံပြောင်းမယ်เนาะအဲ့တော့ဆရာမတို့ဒီမှာ1 second ဆိုရင်နည်းနည်းကြာတယ်ဒါလေးကကရဆိုရင်လည်းခတ်တွတ်တွတ်လေးတွေလှုပ်ရှားမှရမှာပေါ့เนาะအဲ့တော့ဆရာမဟိုတစ်ဘက်ကပြောခဲ့တာရှိတယ်ဒီ0နဲ့1ကြားထဲမှာဒီထားလို့ရတယ်လို့ပြောတယ်เนาะအဲ့တော့ဆရာမတို့ 0.3 လောက်ဆိုရင်အတော်လောက်ပဲလို့ပြောခဲ့เนาะအဲ့တော့ဒါလေးပြန်ဆန်းကြည့်ပါအဲ့တော့ကောင်းလေးကိုနှိပ်တဲ့အချိန်မှာကောင်းလေးဒီမှာကနေတဲ့ပုံစံမျိုးလေးเนาะခုနလိုမျိုးဒီသူ့မှာရှိနေတဲ့ costume လေးတွေတစ်ခုပြီးတစ်ခုသူ့ဖာသူစက်တိုက်ထက်ခါပြောင်းသွားတယ်เนาะဆရာမတို့ဒီက stop လို့မပြောမချင်းကောင်းကလေးကလှုပ်ရှားမှုလေးကိုလုပ်နေတယ်เนาะအဲ့တော့ဒီတိုင်းသူကနေရာကြီးကြည့်ရတာကြီးပြင်းစရာနည်းနည်းမကောင်းလားเนาะအဲ့တော့ဆရာမတို့သူကနေရာတွေနောက်ကနေဘာလေးထည့်ပေးရင်ပိုကောင်းမလဲဆိုတော့တချင်းတန်လေးများထည့်ပေးလိုက်ရင်သူကတာလေးကပို့ပြီးတော့မြန်တက်လက်လေးဖြစ်လာနားထောင်လို့ပို့ပြီးတော့ကောင်းမလားကြည့်လို့ပိုကောင်းလာမလားပေါ့เนาะဒီ dance လေးကခက်တက်မြူးမြူးလေးဖြစ်လာတော့ဆရာမတို့ဘာလုပ်ကြည့်မလဲတချင်းလေးထည့်ကြည့်အောင်เนาะဘယ်ကထည့်မလဲဆိုရင်ဒီ sound ဆိုတဲ့အောက်ထဲမှာရှိရဲ့အဲ့ထဲမှာတချင်းတွေအများကြီးပဲရှိရဲ့သူ့ရဲ့ငကိုပါလာတဲ့ဟာလေးကတော့ဒီမှာသူကဒီတချင်းလေးပါတယ်เนาะအဲ့လိုတချင်းလေးပါတယ်ဒါပေမဲ့ဒီတချင်းကိုမကြိုက်ဘူးဆိုလို့ရှိရင်လေဆရာမတို့တွေဒီမှာ choose a sound ဆိုတဲ့ဟာကနေပြီးတော့နောက်ထပ်တချင်းတွေထပ်ရွေးပြီးလို့ရသေးရဲ့เนาะအဲ့တော့ဒီမှာဒီ note ဆိုတဲ့အောက်ထဲမှာလည်းရှိတယ်နောက်ကျတော့ဒီမှာ loop ဆိုတော့ဒီ loop ထဲမှာတော့တချင်းတန်တွေပုံများတာပေါ့เนาะဟိုကျန်တဲ့ sound တွေကတော့သူကအတန်တစ်ချက်နှစ်ချက်ထွက်တဲ့ဟာမျိုးလေးတွေပဲဒီ loop ကတော့ဒါတချင်းတန်တော်တော်များများတချင်းတစ်ပုံလုံးစာလောက်ပါတယ်เนาะအဲ့တော့ဆရာမတို့ဒီမှာဒီအောက်ထီကဒါရီက dance တွေနဲ့ပတ်သက်တဲ့ဟာဒီမှာ dance ဆိုပြီးစထားတဲ့ဟာလေး5 6ပုံလောက်ရှိเนาะအဲ့ဒီထဲမှာဆရာမတို့ကြည့်ကြည့်ပါဒါလေးကြိုက်တာပေါ့เนาะဒါလေးကြိုက်မှာ
နော်ဒီဟာလေးကြိုက်မလားနော်အဲ့တော့ဆီယမားတွေဒီမှာတချင်းတန်တွေအများကြီးရှိကိုကြိုက်တဲ့တချင်းထည့်ကြည့်ပါအဲ့တော့ဒီမှာ dance energetic ဆိုတာလေးကိုဆီယမားတို့ဒါလေးရွေးကြည့်လိုက်အောင်နော်အဲ့တော့ဒီတချင်းလေးကိုဒီကောင်လေးကားတဲ့အထည်တွေကိုထည့်ကြည့်အောင်နော်ဒါဆိုတချင်းလေးကိုတော့ရွေးပြီးသွားပြီဒီတချင်းလေးကိုသူကားတဲ့အထည်ထဲမှာထည့်ပြအောင်နော်ဒါပေမဲ့ဆီယမားတို့တွေဒီမှာ play sound ဆိုတဲ့ block လေးကိုတုံးပြီးတော့ဒီ sound ဆိုတဲ့အောက်ထဲထဲပါနော်ဒီ play sound လေးကိုတုံးပြီးတော့တချင်းလေးကိုဖွင့်ပေးလို့ရတယ်နော်ဒီမှာလေးမှာ dance energetic ဆိုဆီယမားတို့မှာဒီကခုနဆီယမားတို့ရွေးလိုက်တဲ့ဟာလေးပေါ့နော်ဒါလေးရွေးပေးလိုက်လို့ရအဲ့တော့ဒီလိုပေးလိုက်လို့တချင်းတန်ထွက်လာနော်အဲ့တော့ဒီသချင်းတန်ကိုဆရာမတို့ဒီကောင်လေးလှုပ်ရှားမှုနဲ့ကတ်အောင်ဘယ်လိုထည့်ပေးမလဲပေါ့နော်အဲ့တော့ဒီတစ်ခုမှာဒီမှာစဉ်းစားစရာလေးတစ်ချက်ဆရာမထပ်ပြောချင်တာလေးကဘာလဲဆိုရင်ဆရာမတို့ဒီ coding programming ရေးတဲ့ဟာဒီမှာနော်တစ်ခုအလုပ်တစ်ခုနဲ့တစ်ခုကတစ်ခါလေကြားလို့ရှိရင်တပြိုင်နဲ့လုပ်လို့ရတာတွေရှိရင်ကောင်လေးလည်းကနေမယ်ဒီ sprite လေးကိုနှိပ်လိုက်တဲ့အချိန်မှာနော်ကောင်ကလေးကလည်းကတဲ့အလုပ်ကိုလုပ်မယ်ပြီးတော့နောက်တစ်ခုကတပြိုင်တည်းဘာလုပ်မလဲဆိုလို့ရှိရင်သချင်းလေးရတယ်ဖွင့်ပေးနေမယ်အဲ့တော့ဘာလုပ်မလဲဆိုရင်ဒီကောင်လေးကတဲ့အချိန်ကိုပြောတဲ့ကြောင့်ဆရာမတို့ကဒီ events အောက်ထဲကနေပဲ when this sprite click ဆိုတာလေးလုပ်နော်အဲ့တော့ဒီလိုဆိုရင်တော့ကောင်လေးကိုနှိပ်လိုက်တဲ့အချိန်မှာသူလည်းကမယ်သချင်းလည်းဖွင့်တယ်နော်အဲ့လိုမျိုးလေးဖြစ်နေမှာနော်အဲ့တချင်းတန်အရန်ကျယ်နေကျယ်နေတော့ဆရာမတို့တချင်းတန်နည်းနည်းတိုးလို့ရနော်ဆက်စချင်းမှာတခါလေတချင်းမဖွင့်ခင်အတန်လေးကိုတိုးလိုက်အဲ့တော့ဒီဘိုင်အောက်မှာပဲရှိတယ်ဆိုရင်ဒီ sound အောက်ထဲမှာပဲအတန်ကိုဆရာမတို့ထိမ့်ပေးလို့ရတဲ့ဟာရှိရဲဒီမှာ set volume ဆိုတဲ့ဟာလေးရှိနော်အဲ့တော့ set volume လို့ထားလိုက်မယ် 100% ဆိုတာကအခုဒါသူ့ငကိုမူလအတန်နဲ့ခုနအတန်နဲ့ပေါ့အကျေထွက်နေမှာနော်အဲ့တော့နည်းနည်းတိုးကျင်နေဆိုလို့ရှိရင်ဆရာမတို့ရေ short ပေးလိုက်လို့ရတယ်နော်ဒီ50%လောက်ဆိုရင်ဒါတဝက်လောက်အတန်ကို short ပြလိုက်တာပေါ့နော်အဲ့တော့ပြန်နားထောင်ကြည့်ပါအဲ့တော့ခုနလောက်တချင်းနဲ့အကျယ်ကြီးမကြားတော့ဘူးပေါ့နော်အတော်လောက်ပဲပေါ့အဲ့တော့ဒါလေးကိုလုပ်တယ်ဒါပေမဲ့တစ်ချက်ကြည့်ပါဒီနေရာမှာဘာကလေးနည်းနည်းလေးလိုနေတာမျိုးရှိတယ်ပေါ့နော်တချင်းတန်ကဘာဖြစ်သွားလဲရက်သွားတယ်နော်ဒါပေမဲ့ကောင်လေးကတာခွင့်တိမရက်သေးဘူးနော်အဲ့တော့ဆရာမတော့ဘာလုပ်ဖို့လိုမလဲနော်အဲ့တော့ဒီနေရာမှာဖြစ်နေတဲ့ပြဿနာကိုရှာတတ်ရနည်းနည်းချိုရင်းချက်လေးရှိနေပြီပေါ့ကောင်လေးကတချင်းတန်အစတော့ဟုတ်တယ်နော်ကောင်လေးကရတယ်စီးချက်ညီညီလိုက်ပြီးတချင်းလေးကဖွင့်တယ်ဒါပေမဲ့အခုဘာဖြစ်သွားလဲတချင်းကတော့ရက်သွားကောင်လေးကတော့ကနေတော့မယ်နော်အဲ့လိုမဖြစ်အောင်အဲ့တော့ဒါလေးကိုဘယ်လိုပြန်ပြီးတော့ fix လုပ်ယူမလဲပြီးတော့ဆရာမတို့ဒီမှာသတိထားမှာကနော်ကောင်လေးကမရက်မနာကနေရဆရာမတို့တွေ stop လို့မပြောမချင်းကနေဒါပေမဲ့တချင်းလေးကကြတော့သူ့ကိုဖွင့်ထားတာတပုတ်စာ10မိနစ်စာဆို10မိနစ်စာပဲသူဖွင့်မယ်ပြီးရင်သူကရက်သွားနော်အဲ့တော့ကောင်လေးကတာနဲ့တူတူတချင်းကိုလည်းမရအောင်ဆိုဆရာမတို့တချင်းတန်ကိုဘေးထိထည့်ပေးပို့ကောင်းမယ်နော်အဲ့တော့ဒါလေးနဲ့ fix လုပ်ကြည့်ရပါတယ်အဲ့တော့ဆရာမတို့သူ့ကိုဒီ control အောက်ထဲမှာဘာလုပ်မလဲကောင်လေးက forever ထဲမှာမရမနာကနေဆိုတော့တချင်းလေးကိုလည်းဘေးထဲကိုဆရာမတို့ထည့်ပေးရုံပဲလေနော်ဒီ forever loop ထဲကိုပဲတချင်းတန်လည်းဘာဖြစ်လဲ forever ပဲနော်ရက်လို့မပြောမှချင်းတချင်းကလည်းအမြဲတမ်းတချင်းတန်လေးထွက်နေမှာပဲအဲ့တော့ပြန်ကြည့်ကြည့်ပါအောင်ကောင်လေးကတာလေးနဲ့တချင်းတန်လေးကအခုနောက်လိုမျိုးတချင်းရက်သွားပြီးတော့ကောင်းလေးဆက်ကနေရမျိုးဖြစ်နေသေးတာပေါ့ဒီ forever ရဲ့ထည့်ပြီးရဲ့နောက်မှာပြန်ကြည့်ကြည့်ပါအောင်နော်အဲ့တော့မဖြစ်တော့နော်အဲ့တော့ဘာဖြစ်လာမလဲဆိုရင်ဒါကဆရာမတို့ဒီနေ့အပြိုင်လုပ်တဲ့အကြောင်းလေးလည်းကလေးတို့နည်းနည်းသဘောပေါက်သွားမယ်เนาะဒီမှာ sprite လေးကိုနှိပ်တဲ့အချိန်မှာကလည်းကရဲတချင်းနဲ့နားထောင်ရတယ်เนาะဒါတစ်ချက်နောက်တစ်ခါကျခုနလိုမျိုးဒီတချင်းတန်ရက်သွားပြီးကောင်းလေးကဆက်ကနေတော့မယ်ဆိုတော့ဒီ issue လေးပြဿနာလေးဖြစ်နေတဲ့အချိန်မှာဘယ်လို solve လုပ်လိုက်လဲဆိုတော့ဒီကောင်းကလေးကမရမနာကတယ်လို့ဆရာမတို့ဒီအဖြေရှာရေးတဲ့အခါမှာတချင်းတန်လေးကိုလည်းဒီ forever loop တွေကိုထည့်လိုက်တဲ့အခါမှာဒီ issue လေးကပြည်လည်သွားတယ် soft ဖြစ်သွားတယ်ဆိုတာလေးကိုမြင်လိုက်ရလိမ့်အဲ့တော့ဆရာမတို့တွေလေးပြနာလေးကိုဆက်ပြီးတော့ရေးကြည့်အောင်เนาะအဲ့တော့လေးပြလေးကိုဒီ sprite ထဲကနေပြီးတော့ရွေးလိုက်မယ်เนาะဒီ butterfly လေးကိုရွေးမယ်သူ size ကလေးနည်းနည်းကြီးနေတော့ဆရာမတို့သူ့ size လေးနည်းနည်းလေးတီးလိုက်မယ်เนาะ50%လောက်ပေါ့အဲ့တော့လေးပြလေးရွေးပြီးသွားပြီအဲ့တော့လေးပြလေးမှာလည်းသူကဒီမှာ costume အောက်ထဲမှာပုံစံကွဲလေး3မျိုးရှိတယ်เนาะအဲ့တော့ဒါလေးတွေကိုပြောင်းပြီးတော့လုပ်လိုက်လို့ရှိရင်သူကဘာဖြစ်သွားမလဲဆိုတော့သူပြန်နေရာလေးနဲ့တူသွားမယ်เนาะအဲ့တော့ဒီအောက်က events အောက်ထဲကဘယ်အချိန်မှလဲဆိုရင်ဒီ sprite ကိုနှိပ်လိုက်တဲ့အချိန်ဆိုတော့ when the sprite click နဲ့ရေးမယ်ပြီးလို့ရှိရင်သူကပြန်တဲ့အလုပ်ကိုမရင်မနာလုပ်နေမှာဖြစ်တဲ့အတွက်ကြောင့်မလို့ဆရာမတို့တွေဒီ forever တွေမှာ
ထည့်ကြည့်ရမယ် loop ပတ်ပြရနော် forever block ကိုသုံးရမယ်ပြီးတော့ခုန costume လေးကိုချိန်တာကဆရာမတို့ဒီမှာ next costume ဆိုတာလေးရှိရဲဒါလေးကိုထည့်ကြည့်မယ်နော်အဲ့တော့ခုနဒီမှာနှိပ်ကြည့်ရင်သူကပြန်လာအရမ်းမြန်တယ်နော်အဲ့တော့ဆရာမတို့ဒီမှာဗာထည့်ပေးဖို့လို့လဲဆိုရင်နည်းနည်းနှိမ့်အောင်ထိမ့်မှုကဒီ weight ဆိုတဲ့ဟာလေးကိုထည့်ပေးမယ်ဒါပေမဲ့1 second ဆိုတော့သူကနည်းနည်းနှိမ့်နေတော့ဆရာမတို့0.3 လောက်ဆိုလို့ရှိရင်เนาะရเนาะဒါဆိုရင်ပြန်လာလေးနဲ့တူသွားပြီပေါ့เนาะဒီမှာလေးပြလေးပြန်လာလေးကเนาะနှိပ်ကြည့်လိုက်လို့ရှိရင်ဒီလိုမျိုးလေးသူကသုံးဖို့ဆိုတော့3မျိုးပြောင်းနေတာပေါ့เนาะအဲ့ဒီအချိန်မှာဆရာမတို့တစ်ချက်ကြည့်ရမှာကအခုနเนาะသူကဒီ costume အောက်ထဲမှာဒီဒုတိယတစ်ပုံကသူကတောင်ပန်လေးဖြန့်တာဒီအပေါ်ပုံနဲ့တူတူနေပါလောက်ပဲเนาะသူကခြေထောက်ကလေးတွေဒီလိုမျိုးလေးပေါ်လာလေးပဲရှိအောင်အဲ့တော့ဆရာမတို့ကဒီပြန်တဲ့အချိန်မှာဒီခြေထောက်ကလေးကိုခဏဖြောက်ကြည့်ပါပေါ့เนาะဒီအပေါ်နှစ်ပုံပဲဆိုလို့ရှိရင်ဒီပြန်တာလေးကပို့ပြီးတော့မြန်ကြည့်လို့ကောင်းမလားပေါ့เนาะဟိုဂျားတွေကတစ်ဆက်ခံတော့ပြန်တာလေးကနည်းနည်းလေးသိကြည့်လို့မကောင်းသလိုပဲအဲ့တော့ဒီလိုမျိုးဖြတ်ချင်ရင်ကိုကဒီပုံလေးကိုဖြောက်ပြလိုက်လို့ရเนาะအဲ့တော့ဒီပုံနှစ်ပုံပဲထားလိုက်ပါပေါ့เนาะအဲ့တော့ဒါလေးကိုပြန်ပြီးတော့ပြန်နှိပ်ကြည့်ပါအောင်ပြန်ကြည့်ပါအောင်အဲ့တော့ဖြစ်တယ်ဆိုသူပြန်တာလေးကနည်းနည်းလေးတော့ပို့ပြီးတော့ပြန်တာလေးတော့တူလာသလိုပဲเนาะပို့ပြီးတော့ကြည့်ကောင်းသလိုပဲဒါကကလေးတို့ကြိုက်တယ်လို့လုပ်လို့ရတယ်เนาะထားလဲရတယ်ပြန်ခုနလိုဖြတ်ကျဲလို့လည်းရတယ်เนาะအဲ့တော့ဒါလေးလုပ်ကြည့်လိုက်ရင်ပို့ပြီးတော့ပြန်တာတူလာပါเนาะဒါပေမဲ့လေးပြလေးကသူကတနေရာထဲမှာပဲပြန်နေသေးတယ်အဲ့လေးပြလေးရှောက်ပြီးတော့ပြန်သွားအောင်လို့ဆရာမတို့ဘယ်လိုရေးကြည့်ကြမလဲပေါ့เนาะအဲ့တော့ရှောက်သွားနေအောင်ဆိုရင်ဒါ motion လုပ်တာ movement လုပ်တာဆိုတော့ဆရာမတို့ဒီ motion block တွေကနေရွေးပြီးလို့ရเนาะအဲ့တော့ motion အောက်ထဲမှာနေရာစုံရှောက်သွားဖို့ဆိုလို့ရှိရင်ဆရာမတို့ကဒီ random position ကိုရွေးပေးဖို့လို့ရဒီ block လေးပေါ့เนาะ go to random position ဆိုတာလေးရွေးပေးရမယ် random ဆိုတာကဘယ်နေရာရောက်မှမသိဘူးသူကြိုက်တဲ့နေရာရောက်ချင်တဲ့နေရာမှာရောက်ပဲเนาะဒီ sprite လေးอ่ะအခုဒီနားမှာရှိရင်နောက်ဒီနားအဲ့လိုဘယ်နေရာကြိုက်မယ်ဆိုတာမသိပါဘူးအဲ့လိုဟာမျိုးကိုဒါ random လို့ခေါ်တယ်เนาะအဲ့တော့သူရောက်ချင်တဲ့နေရာပြန်တဲ့နေရာပြန်သွားမယ်ပေါ့เนาะအဲ့တော့ဒါမျိုးလေးလုပ်ကြည့်ပြန် run ကြည့်ပါအောင်အဲ့တော့လေးပြန်လေးတနေရာထဲမှာပြန်လာမဟုတ်တော့ဘူးပေါ့เนาะဟိုနားပြန်လိုက်ဒီနားပြန်လိုက်အဲ့လိုလေးပြန်နေเนาะဒါပေမဲ့ခုနဒီပုံစံလေးပြောင်းတာနဲ့เนาะဒီနေရာရွေ့သွားတာနဲ့ကသူကဆက်တက်ရေးထားတာဆိုတော့ဒီပြန်တာကနည်းနည်းလေးတမျိုးလေးဖြစ်တာเนาะဂျားထဲမှာမြန်เนาะဒီပုံပြောင်းတာလေးနဲ့ဒီနေရာရွေ့သွားတာလေးကိုဆရာမတို့နည်းနည်းလေးနှေးလိုက်လို့ရှိရင်ပို့ပြီးတော့ကြည့်လို့ကောင်းသွားနိုင်เนาะအဲ့ဒါဆရာမတို့ဒီ control အောက်ထဲကဒီဂျားထဲမှာဒီ weight ကလေးကိုထည့်ပေးလိုက်အောင်เนาะဒီ next consume လေးနဲ့ဒီပုံစံပြောင်းတာလေးနဲ့နောက်ထပ်နေရာရွေ့တာလေးကိုပေါ့เนาะအဲ့တော့သူ့ကိုလည်းဆရာမတို့ 0.2 လောက်ဆိုတော့ပါပြီเนาะအဲ့တော့ 0.2 လောက်ထားပြီးတော့ပြန်ဆန်းကြည့်ပါလေးပြလေးเนาะအဲ့ဒါဆိုရင်သူကဒီမှာခုနသူပြန်တဲ့ပုံစံလေးတွေပေါ်တယ်เนาะနေရာရွေ့သွားတဲ့ဟာလေးတွေမြင်ရတယ်เนาะအဲ့တော့ဒါလေးဆိုရင်เนาะဆရာမတို့ program လေးကတော်တော်လေးပြည့်စုံသွားပြီလို့ထင်ရတယ်เนาะ project လေးကိုပြန် run ကြည့်တဲ့အခါမှာကြောင်လေးကလည်းလမ်းလျှောက်နေမယ်လေးပြန်လေးကလည်းပြန်နေမယ်ကောင်လေးကလည်းကနေเนาะအဲ့တော့ပြန်ပြီးတော့ကြည့်ပါเนาะအဲ့တော့ဒါလောက်ဆိုလို့ရှိရင်တော့ကလေးတို့တွေဒီဇက်ကောင်လေးတွေကို animation ဘယ်လိုလေးလုပ်ကြည့်လို့ရမလဲဆိုတာကိုနည်းနည်းသဘောပေါက်ပြီထင်ပါတယ်เนาะဒီတစ်ပတ်သင်ခန်းစာကိုဆရာမဒီနားလမ်းမှာပဲရက်ချင်ပါတယ်အဲ့တော့ကလေးတို့တွေကနောက်ထပ် sprite လေးတွေထပ်ထည့်ကြည့်ပါဒီ backdrop လေးတွေမျိုးစုံ sprite လေးတွေမျိုးစုံနဲ့အဲ့ဒီဇက်ကောင်လေးတွေလှုပ်ရှားမှုပုံစံလေးတွေ animation နောက်ထပ် project အသစ်ကလေးတွေကို idea လေးတွေနဲ့ကိုထပ်ပြီးတော့ရေးကြည့်ပါเนาะအားလုံး bye bye